ဒီနေ့ကနေကပ္ပန်းနေမှာဆက်ဆက်မှုတွေနဲ့ကိုတင်ဆက်ပေးကြပါမယ်။အမေရိကန်နိုင်ငံသားဝန်ကြီးဌာနကနေပြီးတော့2022ခုနှစ်လူခွေမူကျင်းဆိုင်ရာအစီအခံစာကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထဲမှာမြန်မာနိုင်ငံမှာ2022ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းချိန်ကစတင်လို့ဒီနေ့အထိအကြမ်းဖက်စစ်တပ်ကလူပေါင်း2900ကျော်ကိုတပ်ဖြတ်ထားပြီးတော့လူပေါင်း1800ကျော်ကိုမတရားဖမ်းဆီးချုပ်နှောင်ထား
မလေးရှားနိုင်ငံသားဝင်ကြီးကအာဆီယံဘုံသဘောတူညီချက်၅ချက်ဆိုတာလုပ်ငန်းစဉ်တစ်ခုဖြစ်ပြီးမြန်မာနိုင်ငံအတွက်ပြည်စုံတဲ့ဖြေရှင်းချက်နီလန်တစ်ခုတွေးဖို့အတွက်စစ်ကောင်စီကိုဖိအားပေးသွားမယ်လို့ပြောလိုက်ပါတယ်။ဂျီတိန်အင်ဒိုပစိဖိတ်အရေးအဝန်ကြီးကတော့အယူရှိကပြောင်းစုဝင်ကြီးနဲ့တိုင်းရင်းသားခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့တဲ့ဆိုတာကကာကွယ်မှုလိုအပ်နေတဲ့ပြည်သူတ